အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါမနေ့ကလည်းအားလုံးသိထားတဲ့အတိုင်းအင်္ဂလန်အသင်းကနောက်ဆုံးပွဲမှာ Czech Republic ကိုနိုင်ပြီးတော့ရှုံးထွက်အဆင့်ကိုအုပ်စုပထမနဲ့တက်သွားတယ်။အဲ့အင်္ဂလန်အသင်းပွဲမှာ Southgate အတွက်တကယ်ခြေစွမ်းပြတဲ့ကစားမဟာလက်ချိုးယူလို့ရတယ်။ခန်းစစ်ပိုင်းမှာဆိုရင် Maguire ရှိမယ်။တောင်မှာဆိုရင် Bukayo Saka နဲ့ Jack Grealish ရှိမယ်။အနိုင်ကိုသွင်းတဲ့သူကတော့ Raheem Sterling ပေါ့။ကစားမ 3-4 ယောက်လောက်ကအင်္ဂလန်ရဲ့နိုင်ပွဲမှာအရေးပါခဲ့သူပဲ။ဒါပေမဲ့အဲ့ထဲမှာGareth Southgate တကယ်အားကိုးရပြီးတော့သူ့ကို3ပါနဲ့မီဒီယာတွေပြည်သက်တွေတစ်ချိန်လုံးတိုက်တွန်းနေတဲ့ကစားမက Jack Grealish ပဲ Grealish ရဲ့ movement တွေ Grealish ရဲ့တကူတော်စွမ်းဆောင်ရည်တွေ Grealish ရဲ့ယုံကြည်မှု Grealish ရဲ့ဘောလုံးစွမ်းဆောင်ရည်တွေဟာအင်္ဂလန်အသင်းမှာ different option လို့ဖြစ်နေတယ်သူက different type player ဖြစ်တယ်လို့အင်္ဂလန်အသင်းအတွက်လည်း Marcus Rashford တို့ Jadon Sancho တို့ Raheem Sterling တို့နောက်ဆုံး Bukayo Saka နဲ့ Phil Foden တို့နဲ့မတူတဲ့ type ပုံစံကစားမမျိုးဖြစ်တယ်သူကိုposition နံပါတ်10မှာထားတယ်တကယ်တမ်းကစားတဲ့အခါမှာ Sterling ကနံပါတ်10 role ကိုပြောင်းပြီးတော့ Grealish ကအစွန်ကိုထွက်ပြီးတော့သူအားသန်တဲ့ဖက်မှာကစားတယ်ဒီလိုခြေစွမ်းပြရင်က Raheem Sterling ရဲ့တလုံးတည်းသောအနိုင်ဂိုးကိုလည်းသူပဲဖန်တီးပေးတယ်ဆိုတော့ Jack Grealish လိုကစားသမားတစ်ယောက် Aston Villa ရဲ့အသင်းကောင်းဆောင်ကိုအားလုံးလည်းသိထားကြတဲ့အတိုင်း Premier League club တွေတော်တော်များများလိုချင်ကြတယ်လက်ရှိမှာ Jack Grealish ဟာဒီနှစ်နွေရာသီဈေးကွက်ထဲမှာတော်တော်ကိုဟော့လာမယ့်ကစားမမျိုးဖြစ်တယ် United ဆိုရင် Sancho တဲ့ဖြစ်နေပေမဲ့ Manchester United က Grealish ကိုပြီးခဲ့တဲ့နှစ်တည်းက Solskjaer ကလိုချင်တယ်လို့ပြီးတောင်းဆိုထားတယ်သူတောင်းဆိုထားတဲ့မှာခံစစ်မှုတစ်ယောက်ရဲ့ Jadon Sancho ရဲ့နောက် Jack Grealish ရဲ့ဆိုတဲ့ position 3ခုကိုသူတောင်းခဲ့ဘူးတယ်ဆိုတော့ Jack Grealish ကရောဒီနေ့နွေရာသီမှာ Aston Villa ကစွန့်ခွာပြီးတော့အသင်းကြီးအသင်းတွေကိုပြောင်းရွှေ့နိုင်ပွဲရှိလားဒီက Grealish ရဲ့အနာဂတ် Grealish ကရောသူ့ရဲ့ကစားမပွားအောင်မြင်ဖို့သူ့ရဲ့ကစားမပွားထိပ်တန်းအဆင့်တနေရာထပ်ရဖို့အတွက်ဗီလာကိုစွန့်ခွာတင်ပြီလို့ထင်လားလက်ရှိမှာအင်္ဂလန်လေဝေးစဉ်ကစားမကအသက်24-25ပဲရှိသေးတယ်ခြေစွမ်းရလည်းအကောင်းဆုံးပုံစံမျိုးရနိုင်တယ်နံပါတ်1 Grealish ကိုအားသာချက်ကသူဟာကြက်ခိုင်မှုအရန်ကောင်းတယ်ပြီးခဲ့တဲ့ရာသီမှာကန်ဆိုးလို့သာဒဏ်ရာကာလရှည်ရခဲ့ပေမဲ့သူ့ရဲ့ကစားမဘဝတစ်လျှောက်လုံးမှာဒဏ်ရာအကြာကြီးရတာရှားတယ်နောက်တစ်ခုကသူက physical ကောင်းတယ်တူးချင်း skill ကောင်းတယ်ဘောလုံးဆွဲထွက်သွားတဲ့အပိုင်းဆွဲယူသွားတဲ့အပိုင်းပြိုင်ဘက်ကစားမတွေကိုဖျို့ဖျဲဖြစ်နိုင်အောင်လှုပ်ဆောင်မှုသူ့ရဲ့အသင်းဘော်တွေကိုနေရာလို့ရအောင်သူစွမ်းဆောင်ပေးတဲ့စွမ်းဆောင်ရည်တွေဟာတခြား Premier League ကစားသမားတွေအထူးသဖြင့်အင်္ဂလိပ်ကစားသမားတွေနဲ့မတူညီတဲ့အချက်ပဲဆိုတော့ Jack Grealish ကအခုလောလောဆယ်မှာ Time သတင်းစာရဲ့အဆိုအရပြီးတော့မှ Athletics Journal ကရောနောက် Football Insider ဆိုတဲ့ report တွေအများစုမှာ Jack Grealish လို25နှစ်ရွယ်ရှိတဲ့အင်္ဂလန်လက်ရွေးစင်ကစားသမားကိုလိုချင်တဲ့ club က3သင်းရှိတယ် Premier League club တွေတဲကပဲ3သင်းတကယ်ဆိုရင်4သင်းပြဖြစ်နိုင်ခြင်းရှိတာက3သင်းပေါ့ဗျာလက်ရှိမှာ Premier League club တွေအားလုံးလိုချင်တယ်Manchester United, Manchester City အခုနောက်ဆုံးတက်နေတာက Chelsea နဲ့ပြီးခဲ့တဲ့ရက်ပိုင်းတုန်းက Arsenal ဆိုပြီးပါရတယ်။ဒါပေမဲ့ကျွန်တော်ပြောလို့ပေါ့ဖြစ်နိုင်ကြီးရှိတယ်ဖြစ်နိုင်ဖို့လည်းများတယ်အခွင့်အရေးများတဲ့အသင်းက3သင်းပဲရှိတယ် Manchester United ရဲ့ Manchester City ရဲ့ Chelsea ရဲ့ Arsenal ကတော့စိတ်ဝင်စားတယ်ဆိုတဲ့အဆင့်လောက်ပဲပေါင်တန်း100လောက်ကို Arsenal သုံးဖို့မရှိသလိုသုံးလဲသုံးမှာမဟုတ်ဘူးဆိုတော့Grealish လိုကစားမမျိုးကို Manchester United, Chelsea နဲ့ Man City တို့ကဘယ်လောက်ထိလိုအပ်လဲ Arsenal ကရောမျှော်လင့်ချက်ရှိရလားဆိုတဲ့အချက်ကိုကျွန်တော်တို့ဒီနေ့လေ့လာကြည့်အောင်ပါဆိုတော့ Jack Grealish ကလက်ရှိမှာအင်္ဂလိပ်ဘောလုံးသမားတွေထဲမှာမတူညီကွဲပြားခြားနာတဲ့ကစားမတစ်ယောက် Premier League တရားစီလုံးမှာ foul ဖြစ်ခဲ့ရအများဆုံးကစားမဖြစ်တယ်နောက်တစ်ခုကသူ့ရဲ့စွမ်းဆောင်ရည်ပေါ်ဘယ်တော့ကမှတန်တရားရှိစရာမလိုသလိုတကယ် quality အပြည့်ကစားမတစ်ယောက်ဖြစ်တယ်ဂိုးသွင်းစွမ်းရည်ရှိတယ်ပြီးတော့ဖန်တီးမှုစွမ်းအားလည်းကောင်းတယ်ဘဲချေညာချေကောင်းလုပ်နိုင်တယ်ဒါအပြင်သူဟာပြိုင်ဘက်နောက်တန်းခန်းစီချောင်းကိုတကူတော့ဆွဲသွားနိုင်ပြီးတော့တယောက်တည်းဖောက်ထွင်းနိုင်တဲ့ကစားမမျိုးရှိတယ်ဆိုတော့သူရှိကနေ offer တွေအများကြီးရနိုင်တယ်ဆိုတော့သူ့ကိုလိုချင်တဲ့ club တွေထဲမှာအခုလောလောဆယ်မှာဒီ Chelsea ရဲ့အသင်းပိုင်ရှင် Roman Abramovich က Grealish ကိုခေါ်ယူဖို့လုံးဝကိုဆုံးဖြတ်ချက်ချထားတယ်ဆိုတဲ့ report တစ်ခုမှာဖော်ပြထားတယ် Chelsea ဘက်ကသူပြောချင်တာကနီးပြ Thomas Tuchel လိုချင်တဲ့ကစားသမားတွေထက်ဒီကစားသမားကိုပြင် Abramovich ကိုယ်တိုင်က personally ရကြိုက်တယ်ဆိုပြီးတော့ဖော်ပြထားတယ် Football Insider မှာဖော်ပြထားတာပေါ့Chelsea ကလက်ရှိမှာ Roman Abramovich က clearly message ပေးထားတယ်Jack Grealish ကိုခေါ်ယူဖို့သူခွင့်ပြုတယ်ပေါ့တကယ်လို့သာ 2K ကြိုက်မယ်ဆိုရင်ခေါ်ယူနိုင်တယ်သူ့ဘက်ကခွင့်ပြုတယ်ဆိုပြီးတော့သူပြောထားတယ်ဒီနေရာမှာဒါ Chelsea ဘက်မှာရောကစားမတွေအများကြီးရှိတယ် Manchester United ကလည်း Jadon Sancho ကိုလိုက်နေတဲ့အချိန်တစ်ဖက်မှာလည်း Grealish ကိုသူတို့ target ထားနေတယ်အဓိက Anthony Martial ကိုသူတို့ရောင်းထုတ်နိုင်ပွဲရှိတယ် Man City ကလည်း clearly message
Bernardo Silva ထွက်သွားခဲ့ရင်သူ့နေရာမှာအစားထိုးနိုင်သလို Raheem Sterling ရဲ့အနာဂတ်ကလည်းမရေရာမသေးကြတဲ့အခြေအနေတွေရှိတဲ့အခါမှာ Grealish ကသူတို့ရဲ့ option ရှိတယ် Arsenal ကတော့ Grealish ကိုလိုချင်တယ်ဘာကြောင့်လိုချင်တယ်ဘလို့ငွေတိုင်းတာအထိသုံးလဲဆိုတဲ့ clearly message မရှိဘူးဆိုတော့ကျွန်တော်တို့သိထားတဲ့အခါမှာ Pep Guardiola ရဲ့နံပါတ်1 target ဟာ Grealish ဖြစ်တယ်ဆိုပြီးတော့ပြီးခဲ့တဲ့နှစ်ပတ်လောက်က Manchester City ရဲ့ top target list ထွက်လာတယ်ဒီနေရာမှာ Guardiola ကအဓိကသူပြောချင်တာက Bernardo Silva ထွက်သွားခဲ့ရင်ဆိုတဲ့အချက် Silva ဟာသူတို့ရဲ့အားထားရတဲ့ကစားမဖြစ်ပေမဲ့ Grealish ဟာ City မှာမရှိတဲ့ different type player ဖြစ်တဲ့အတွက်ကြောင့်သူလိုချင်တယ်အဓိက Grealish က Manchester City ကျူလို့အရင်တော့ကမှတ်ပြီးလား Arsenal ကထွက်ပြီးတော့ Manchester United ထျောက်သွားတဲ့ Alexis Sanchez လိုပုံစံမျိုးပြဘောလုံးဆွဲတာကောင်းတယ်လုတ်ရည်ကိုင်ရရှိတယ်ဘဲချီညာချီ cross ထောင်နိုင်တယ်ဖန်တီးပေးနိုင်တယ် Sanchez ကတော့ Grealish တက်ပို့ပြီးဂိုးသွင်းဆွမ်းရည်ပိုကောင်းတယ်ဗျ United ကိုရောက်သွားတဲ့အချိန်မှာသူခြေစွမ်းကျသွားပြီပဲသူ Arsenal မှာရှိစဉ်ကတရားစီကိုသွင်းကို20အထက်သွင်းနေတဲ့သူဆိုတော့ Guardiola က clearly အဲ့လိုကစားမအဲ့လို type ကစားမမျိုးကိုသူကြိုက်တယ်လက်ရှိသူ့အသင်းမှာကြီးတဲ့အခါမှာကိုရဖို့ကွင်းလေက Kevin De Bruyne ဂိုးသွင်းနိုင်တယ် Raheem Sterling ဂိုးသွင်းနိုင်တယ် Phil Foden ဂိုးသွင်းနိုင်တယ်နောက်ဆုံး Ilkay Gundogan လည်းဂိုးသွင်းတယ်ဗျာ Riyad Mahrez လည်းဂိုးသွင်းတယ်ဒါပေမဲ့ Bernardo Silva ရဲ့ position မှာ Silva ကဂိုးတော့သွင်းတယ်ဒါပေမဲ့သူ Silva ရဲ့ position နေရာမှာအစားထိုးခြင်းတယ် Grealish ကလည်းကွင်းလေကစားမတစ်ယောက်ကနေ10ဂိုးလောက်ဖန်တီးပေးနိုင်မယ်သွင်းနိုင်မယ်ဆိုရင် City ဘက်ကတော်တော်လေးကောင်းသွားမယ့်အခြေအနေမျိုးကိုသူဘက်ကယူဆထားပုံရတယ်ဒါက City ဘက်ကစဉ်းစားတဲ့အပိုင်းဒါ Chelsea ဘက်ကကြည့်တဲ့အခါ Roman Abramovich ကကြိုက်တယ်ခေါ်ခြင်းတယ်ဒါပေမဲ့ Chelsea မှာကHakim Ziyech ရှိတယ်ဗျာ Callum Hudson-Odoi ရှိတယ်ဗျာဒါအပြင် Timo Werner ကိုလည်းတောင်ပံမှာထောက်ကစားတဲ့အချိန်မှာ Chelsea မှာ Mason Mount ကနံပါတ်10ရိုးနံပါတ်10ရိုးမှာကစားနေတဲ့အတွက်ကြောင့်မတိုက်နိုင်ပေမဲ့ကျန်တဲ့3-4နေရာလောက်နဲ့တိုက်နိုင်တယ်ဒီနေရာမှာThomas Tuchel အနေနဲ့ Hakim Ziyech ဟာသူတို့ရောင်းချဖို့စဉ်းစားထားတယ်ကားလန်းလာတဲ့ကားလန်းမှုတွေရှိရင်ထုတ်ခွာခွင့်ပေးမယ်ဆိုတဲ့အကြောင်းတကယ်လို့ Hakim Ziyech ကထွက်ခွာသွားရင် Chelsea ဘက်က Grealish ဟာတင့်တော်တဲ့ခေါ်ယူမှုဖြစ်လာနိုင်တယ်ဆိုတော့ Chelsea အနေနဲ့ Adama Traore ကိုသူတို့ target ထားတာတော့မှန်တယ် Traore တက်ဆိုင် Grealish ကပို့ပြီးခေါင်းသုံးနိုင်သလိုပို့ပြီးတော့လှုပ်ရည်ကိုင်ရှိတယ် Traore ကတော့အပြေးတစ်ပေါက်ပဲဗျာ speed နဲ့အပြေးတစ်ပေါက်ပဲရှင်းပြောရရင်ဗျာ तू က body fake ကောင်းမယ်ပြေးမယ် speed ပြေးမယ်ဒါတော့ပဲကျန်တာဘာမှမဟုတ်ဘူးဗျာ finishing ပိုင်းနဲ့ညံ့တယ်ဒီချက်ကြောင့်ဒါ Chelsea အနေနဲ့ Thomas Tuchel ချိုက်တဲ့ Traore ထက် Grealish ကိုကျွန်တော်တို့ပို့ပြီးသဘောကျတယ် Abramovich ကိုယ်တိုင်ကလည်း clearly message ပေးထားတယ်ဆိုတော့ဖြစ်နိုင်ခြေက Manchester United Manchester City Chelsea ဒါ Arsenal ကတော့ယာထားတဲ့စင်းနဲ့သူတို့မျှော်လင့်ထားတဲ့သူတို့လိုချင်တဲ့စင်းထဲမှာပါတယ်ဆိုတော့ဒီနေရာမှာ Aston Villa ရဲ့ point of view ကနေသူတို့ရဲ့အသင်းကောင်းဆောင်ကိုရောင်းထုတ်ပါမလားပြီးခဲ့တဲ့ရာသီတုန်းက Tottenham Hotspur က Grealish ကိုလိုက်တယ်တရားသီ before မှာလည်း Grealish ကိုသူတို့4-5တန်းလောက်နဲ့ခေါ်နိုင်မဲ့အခွင့်အရေးရှိပေမဲ့သူတို့ညှင်းဆန်ပယ်ချခဲ့တဲ့ကစားမဟာအခုတန်း80နဲ့100လောက်ရှိပြီပြီးခဲ့တဲ့ရာသီတုန်းကဆိုရင် Manchester United ကတော်တော်လေးကိုစိတ်ဝင်စားခဲ့ဘူးပေမဲ့ Aston Villa ဟာသူတို့လိုချင်တဲ့ပြောင်းရွှေ့ကြီးပေါင်တန်း100လောက်ထိတိုးမြင့်ထားတဲ့အတွက်ဒီကစားမကိုခေါ်ယူဖို့အားလုံးလက်တွန့်သွားခဲ့ကြတယ်ဒါပေမဲ့ Grealish ကပြီးခဲ့တဲ့နှစ်ကထက်ပိုကောင်းလာသလိုပိုနာမည်ကြီးလာတယ်အင်္ဂလန်လေဝင်းစင်မှာလည်းအားထားရသူတယောက်အဖြစ်ခြေစွမ်းပြနေတယ်ခြေစားပွဲတွေမှာရောသူပါဝင်ကစားခွင့်ရတဲ့ပွဲတွေမှာပါခြေစွမ်းပြသလိုဒါကြောင့်လည်းလေဝင်းစင်အသင်းမှာကျန်တဲ့ကစားမတွေကိုကြော်ပြီးသူ့ကိုကြောနံပါတ်9ပေးထားတဲ့အထိဖြစ်တာဒီလိုချိန်မှာ Aston Villa ရဲ့ကစားမရဲ့တန်ကြီးကရောဘယ်လောက်ရှိလဲကျွန်တော်တို့အခု market value ပေါ့ဗျာဒီကဘာမှာလက်ရှိရှိတဲ့ market value ဆိုတာရှိတယ် Jack Grealish ရဲ့လက်ရှိ market value က euro 65သန်းတန်ကြီးရှိတယ် market value ဆိုတဲ့ website က German အခြေစိုက်ကစားမတွေရဲ့ performance စာချုပ်တက်တန်းကြံရှိမှုဒဏ်ရာကင်းစင်မှုနဲ့သူတို့ရဲ့ခြေစွမ်းပေါ်မူတည်ပြီးတွက်ထားတဲ့အခါမှာevery သူတို့က3လတစ်ချိန်တခါကျရင်6လတစ်ချိန်တွက်တယ်အဲ့မှာ Grealish ရဲ့ current ပေါက်ကြီးက65သန်းရှိတယ်ယူရိုပေါ့ပေါင်ဆိုရင်တန်း58တန်းပတ်ဝန်းကျင်လောက်ရှိတယ်ဒါပေမဲ့ Aston Villa demand လုပ်ထားတာကတန်း100 demand လုပ်ထားတယ်ဆိုတော့ Premier League club တွေအနေနဲ့ရော Villa တောင်းဆိုထားတဲ့ပေါင်တန်း100ကိုပေးတင်လား Manchester United ကရော Grealish ကိုဘာကြောင့်လိုချင်လဲဘေးသက်တွေဘလို့မြင်လဲ Chelsea ကရော Grealish ကိုဝယ်သင့်တဲ့အသင်းထဲမှာပါလား Abramovich လိုချင်နေတဲ့အချိန်မှာ Chelsea ကရော Jack Grealish ကိုဝယ်ဖို့ကြိုးပမ်းနေတဲ့အခါမှာဘယ်ကစားမှပြန်ထွက်သွားနိုင်လဲ Manchester City ကတော့ Bernardo Silva နေရာမှာအစားထိုးမယ်လို့ဆိုထားတဲ့အပြင် Guardiola ရဲ့ top choice ကစားမဖြစ်နေတဲ့ Arsenal ကတော့ခုနအသင်း3သင်းနဲ့ရှင်ပြီးတော့ဒါဘလို့ကမ်းလမ်းမှာလဲဆိုတဲ့အချက်ပေါ့ဒါပရိသတ်တွေအနေနဲ့ရော Jack Grealish အနေနဲ့သူ့အနေနဲ့ရွေးချယ်ခွင့်ရမယ်ဆိုရင်ဘယ်အသင်းကိုပြောင်းချင်လဲအနိုင်ရနိုင်မဲ့အသင်းစူဖလားတွေသေးကြပေါက်ရနိုင်မယ်ဆိုရင် Man City ကိုသွားတင်တယ်တကောတော့စွမ်းရည်ပြမယ်ဆိုရင် Arsenal ကိုပဲသွားတင်တယ် Arsenal မှာဘာ quality ကစားမှမရှိဘူး quality ကစားမှတော်တော်ကိုနည်းနေတကယ်လို့များ
ဆာကာနဲ့ Grealish ဘယ်ညာတောင်မှန်ဆိုရင်တော့တစ်မျိုးပေါ့ဒါမှမဟုတ်ဘူး Champion League ဖြစ်တယ်ဒါအောင်မြင်ဖို့အတွက်လေ Premier League မှာနောက်တစ်ဆင့်တက်လန်းဖို့လုပ်နေတဲ့အသင်းကိုသွားရင် Chelsea နောက်တစ်ခုက City တို့နဲ့မကွာဒါငွေလဲသုံးနိုင်တဲ့ပိုပြီး popular ဖြစ်နိုင်တဲ့အသင်းဆိုရင် Manchester United ပေါ့ဒါပြည်သက်အမြင်ကဘယ်လိုရှိလဲ Grealish ကဘယ်အသင်းကိုပြောင်းသင့်လဲ Villa တောင်းဆိုတဲ့ပေါင်တန်းတရားရောတကယ်ရောတန်ကြီးရှိရလားကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်